လွမ်းမြူကိုဝိုင်းကြီးမှုနဲ့အတူမရှိအောင်လာရမယ်မြူသူအသက်ကလေးရရှိစီလို့ရင်ကျွန်တော်တို့မှတောင်းရင်ကိုကိုလေးပါလို့ဖိတ်ခေါ်နေသူဒီစံတော်ဦးရဲ့ချွေမှန်းမြူဟာတိတ်ချစ်သူရည်သူDude.